ာခင်မှာကျင်းပမဲ့ဂျားပြတ်ရွေးကောက်ပွဲကိုလူငယ်တွေနဲ့ပြည်သူလူထုအများစုကစိတ်ဝင်စားမှုနဲ့ပါနေတဲ့အတွက်ပြည်သူရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးလာသိန်းကအခုလိုမျိုးပြောကြားလိုက်တာပါ။မတ်လ9ရက်နေ့ကရန်ကုန်မြို့ပတ်ရိုင်ဟိုတယ်မှာကျင်းပတဲ့ရပ်ဘတ်လူမှုအဖွဲ့အစည်းတွေအားလုံးပါဝင်တဲ့မင်းစနာရှင်အသိပေးခြင်းဆိုင်ရာအစည်းအဝေးမှာအခုလိုပြောကြားခဲ့တာပါ။အခုလူငယ်တွေစိတ်ဝင်စားမှုငါပြောနေတာကျွန်တော်ဒီတစ်ခါလေးနှမ်းကြည့်လိုက်တယ်။မြန်မာအိုက်ဒေါ်လာတောင်းစိတ်ဝင်စားမှုရှိလားလို့ကျွန်တော်လူငယ်တွေမေးချင်တယ်။အဲအခုကျွန်တော်တို့ဒီကလေးတွေလူငယ်တွေအသက်ဆက်ရှင်နေပြည့်လို့မဲတခုရဲ့တန်ဖိုးလူဒီတိုင်းနာဟိုကိုပြည်သူပြည်သားရဲ့တောင်းရပိုင်ွယ်ဒါကိုခွဲခြားနားလည်ပြီးတော့ဒါတို့ကိုလောက်မယ်ဆိုတဲ့ပုံစံမျိုးသူတို့စိတ်ထဲရောက်သွားမှဒီသူတို့တဆင့်တဲ့အသက်ကြီးလာမယ်အင်တော်နေကြမယ်ဒါမျိုးသူကလက်ဆင့်ကမ်းသွားမှာအဲ့ဒါမှဆင်ပွားသွားကြပြီဧပြီလ1ရက်နေ့မှာကျင်းပမယ့်ဂျားပြတ်ရွေးကောက်ပွဲမှာနိုင်ငံသားတိုင်းမဲပေးခွင့်ရရှိရမည်ဖြစ်ပြီးနိုင်ငံသားတွေအနေနဲ့နိုင်ငံရေးကိုစိတ်ဝင်စားမှသာနိုင်ငံကိုလူတော်လူကောင်းတွေအုပ်ချုပ်နိုင်မှာဖြစ်တယ်လို့ပြည်တော်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကပြောပါတယ်။လူကောင်းတွေမဆောင်ရွက်ရင်ဘာဘယ်သူကြောက်လဲ။လူတွေတော့ဆောင်ရွက်တော့မှာပေါ့။နေရာကတော့အမြဲရှိမှလုံးမဲ့ပြောတာ။ဒါပေမဲ့လုတ်တဲ့လူကပါတယ်။လူကောင်းတွေကနိုင်ငံရေးစိတ်ဝင်စားဘူး။လူမှုရေးမှာစိတ်မဝါဘူးဆိုရင်လူတွေဒီဝင်ရောက်ပြီးတော့လုတ်တယ်ခုနပြောလို့အဲ့လူဝင်လူတွေတွေပဲကိုယ်ပြန်ပြီးတော့အုပ်ချုပ်ခံ။အဲ့ကြောင့်မဟာမင်းတို့ဒါရမတရားဘူး။မင်းတို့ဘယ်လိုကောင်းကိုကအဆက်နဲ့လုခဲ့ပြီ။ကိုပါဝင်ခဲ့တယ်။ပါဝင်နဲ့ဒါမှမဟုတ်ပါဝင်နဲ့အောင်လည်းယူပြီးခဲ့တယ်။ကိုတိုင်လည်းပါဝင်ပါဝင်နဲ့အောင်လည်းယူမပြီးခဲ့ဘူး။ဘကူကြီးကတက်လာမှမင်းတို့ကလည်းဒီလိုလားဆိုတော့ဒါပဲလေကိုနဲ့တိုက်တန်တော့ကိုရရဆိုတော့အခုကျင်းပမယ့်ဂျားပြတ်ရွေးကောက်ပွဲအတွက်ပမာဏမဲဆန္ဒရှင်စင်းကိုဖေဖော်ဝါရီလ1ရက်နေ့ကနေ14ရက်နေ့ထိထုတ်ပြန်ကြေညာခဲ့ရပါတယ်။နိုင်ငံလုံးတိုင်းနိုင်ငံလာရောက်စစ်ဆေးသူဦးရေအလွန်နှဲပါခဲ့ပြီးရွေးကောက်ပွဲလေးလာဆောင်ကြည့်တဲ့အရက်ဖက်အဖွဲ့အစည်းတွေကလည်းဂျားပြတ်ရွေးကောက်ပွဲကိုလာရောက်မဲပေးသူမရှိပါဘူးစိုးရိမ်နေတယ်လို့သတင်းထုတ်ပြန်ထားကြပါရဲ့ရှင်။